الحمد لله والصلاة والسلام على رسول الله أما بعد عقيدة تحاوية شرح العقيدة تحاوية ميسر إلي ساوغاني سيا برما أتشاكو تنبيا لدي برما أسيزيما إن الله واحد لا شريك له لا أشميها تسوديဖြစ်တယ်အလာဟုရှင်မနဲ့တူပနိုင်ရှင်အလာဟုရှင်မြတ်နဲ့တူသောအရာဟူ၍မရှိဘူးလာဝါဟီဒุลလာရှရီကလာအလာဟုရှင်မြတ်ဟာမိမိရဲ့ဇာတိတော်မှာလည်းအလာဟုရှင်မြတ်ဟာတပါးတည်းပဲဖြစ်တယ်မိမိရဲ့လှုပ်ဆောင်ချက်တွေမှာလည်းတပါးတည်းပဲဖြစ်တယ်မိမိရဲ့လှပတဲ့နမတော်တွေနဲ့အနန္တဂုဏ်တော်တွေကိုပန်ဆန်တဲ့နေရာမှာလည်းအလောရှိမြတ်ဟာတပါးတည်းပဲဖြစ်တယ်အဲ့ဒီအလောရှိမြတ်တပါးတည်းပဲဖြစ်တယ်ဆိုတဲ့နေရာမှာဆရာတင်ပြလိုက်တဲ့တော်ဟီ၃မျိုးပါပါတယ်ပန်ဆင်းရှင်ဟာအလောရှိမြတ်တပါးတည်းပဲဖြစ်တယ်အခြားတစ်စုံတရားဟာပန်ဆင်းခြင်းမဟုတ်ဘူးဒီအနန္တဂုဏ်တော်တွေကိုပန်ဆန်တဲ့နေရာအလောရှိမြတ်ဟာတပါးတည်းပဲဖြစ်တယ်အလောရှိမြတ်ဟာအနိုင်မဲ့ဖြစ်တယ်အလောရှိမြတ်နဲ့တူတဲ့အရာတခုမှမရှိဘူးဒီဂုဏ်တော်ကိုပန်ဆန်တဲ့နေရာမှာအလောရှိမြတ်နဲ့ဟလာဂုဏ်ကြီးတူမရှိဘူးနောက်တစ်ခုကအလောရှိမြတ်ဟာပန်ဆင်းစဉ်ဖြစ်တယ်အနန္တဂုဏ်တော်တွေကိုပန်ဆိုင်တဲ့အရှင်ဖြစ်တော်မူတဲ့အတွက်ကြောင့်ခါဝကိုးကွယ်ခြင်းကိုလည်းအလောရှိမြတ်ပဲပိုင်တယ်အလောရှိမြတ်မှာပါတခြားတစ်စုံတရားဟာခါဝကိုးကွယ်ခံတဲ့ရှင်မဟုတ်ဘူးဆိုတော့တော်ဟီ၃ခုစလုံးရဲ့ဆက်စပ်မှုကိုဆရာအဲ့ဒီမှာတင်ပြတယ်ခါဝကိုးကွယ်ခြင်းကိုခံထိုက်ဖို့အတွက်အနန္တဂုဏ်တော်ကြီးနဲ့ပြည့်စုံတဲ့ဖန်ဆင်းခြင်းဖြစ်ရမယ်အနန္တဂုဏ်တော်ကြီးနဲ့ဟာလာပြည့်စုံတော်မူသောဖန်ဆင်းခြင်းမဟုတ်ဘူးဆိုလို့ရှိရင်ခါဝကိုးကွယ်ခြင်းကိုခံထိုက်တဲ့အရှင်လည်းမဖြစ်နိုင်ဘူးဒီနေ့အစ္စလာမ်ကဂျာမယာကုရ်အာန်စလည်းဆုံးအားလုံးဟာဒီသ်တော်အားလုံးပြန်ပြီးတော့မှကျွန်တော်တို့လေ့လာသုံးသပ်ကြည့်မယ်ဆိုလို့ရှိရင်ဖန်ဆင်းရှင်ကိုသာလင်ကျေးဇူးတရားမယ်ဖန်ဆင်းရှင်ကိုသာလင်ကျွန်တော်တို့ချီးမွမ်းမယ်ဖန်ဆင်းရှင်ကိုသာလင်ဖန်ဆင်းထားတဲ့အတွက်ကြောင့်ကျွန်တော်တို့ကိုဖန်ဆင်းထားတဲ့အနန္တဂုဏ်တော်တွေနဲ့ပြည့်စုံတဲ့အတွက်ကြောင့်ဒီဖန်ဆင်းရှင်ရဲ့အမိန့်ကိုသာလင်ကျွန်တော်တို့ကလိုက်နာကျင့်သုံးရမယ်သူ့ပဲကျေးဇူးတင်ရမယ်သူ့ပဲဥချရမယ်သူ့ကိုပဲရှိခိုးရမယ်သူရဲ့အမိန့်ကိုသာလင်ကျွန်တော်တို့လိုက်နာကျင့်သုံးရမယ်ကျန်တဲ့လူတွေရဲ့အမိန့်ကအဲ့ဒီဖန်ဆင်းရှင်ရဲ့အမိန့်နဲ့ကိုက်ညီကျွန်တော်တို့လိုက်နာကျင့်သုံးမကိုက်ညီဘူးဆိုလို့ရှိရင်ကျွန်တော်တို့လိုက်နာကျင့်သုံးခွင့်မရှိဘူးနော်အဲ့ဒီအချက်ကိုပထမဆုံးတင်ပြတာအင်နာလာဝါဟီဒူလာရှရီကလာဒုတိယအချက်မှာဗာတင်ပြရဆိုတော့ဝါလာရှိအာမစ်လဟူအလောင်းရှင်မြတ်နဲ့တူသောအရာဟူ၍မရှိဒါဒီနေ့ကျွန်တော်တို့တောဟီဒ်လို့ပြောတဲ့အလောင်းရှင်မြတ်တပါးကြီးကိုဒါလည်းခောက်ကိုကိုွယ်ရမယ်ဆိုတဲ့ယုံကြည်ချက်မှာအဓိကအကျဆုံးအချက်ကပါလေဝါလာရှိအာမစ်လဟူဂျာမယာကုရ်အာန်မှာအလောရှိမြတ်မိတ်ရှိတဲ့လိုင်ဆာကမစ်လီဟီရှိဝဟူဝဆမီအူလ်ဘဆီရ်ဆူရာရှူရာနော်အာယတ်7မှာအလောရှိမြတ်ဗာမိတ်ရှိတဲ့လိုင်ဆာကမစ်လီဟီရှိအလာဟူရှင်မြတ်နဲ့တူသောအရာဟူ၍မရှိတူသောအရာဟူ၍မရှိအလောရှိမြတ်ဖန်ဆင်းရှင်ဖြစ်တယ်ဖန်ဆင်းရှင်ကတပါးတည်းပဲဖြစ်တယ်ကျန်တဲ့အရာတွေအားလုံးဟာအဖန်ဆင်းကံတွေဖြစ်တယ်အဖန်ဆင်းကံဟာဖန်ဆင်းရှင်နဲ့မတူအဖန်ဆင်းကံဟာဖန်ဆင်းရှင်နဲ့မတူဘလို့မတူတာလဲဖန်ဆင်းရှင်ဆိုတာထာဝရဖန်ဆင်းရှင်ဆိုတာအစလည်းမရှိဘူးအဆုံးလည်းမရှိဘူးအမြဲထာဝရရှိနေ
Pansing can is Raga, Pansing can de Pansing like a change, a sashi, a song she. Jibawago Yala de, Sam Shigewu, allows me a Pansing like a Pilla de Piamino de Bavani, the Capiante, Song Quelum, Alim, Tamalungo, Toalea, Tamalungo Wago, Toalea, Sam Shigewu, no one cannot chip all at it. Allows me a main at the car, Jibawago, Joe Viro, Tamalungo Wago, Toalea. Elaga, upon singer. So upon singer, Sam Shiu, or a sashi, a song she. Tawara Pansensha, a Salem Shiu, Solem Shiu, Tawara, a mere shini. So Pansenga no Biore, a Samashi, a Sashi, a Song Shide, a Pansenga, a Samashi, a Song Mashi, Tawara Shinime, Tawara Shine, Loma, Madu. So Lysa Kamithli, he, Shahi, Jinyama. Allows me a pansing like the Aya, the cuckoo, mea, allows me a two doya with me. Zati go Malamadu, Low Song Jerry Malamadu, Ananda go no go Pansania Malamadu, not so Ja Penguin Lemadu. Allows me a go where. And I was you go back, Jingo can't tie it. Bajole, 2 pounds in it. Did that down to bed had it. No, Dipoma Dibu, Adwa General, Le me, Ye me, Lo Ada Aglo, paid had it. Paid a share, do so, 2 veggies, the Aman, 2 Unyo, and 2 General, or Shikuam, and 2 General Ucha, 2 veggies, the Aman. So, General Bama, Pansena, Bear Ayatacuma, General Pansena, Ayamashi Usro. General Overjune, Macantai. Parmajaga, let's a committee, he shared Oshman, 2 dollars, you miss. No, the Huga, what was Sami ul Basir? And Oshimiaga, and Oshimiama, Sifad Torishi. Gondori, and another Gondori. A German Chado Mudoshi, a German Mino Mudoshi, a German Tigo Mudoshi, Pansero Mudoshi, Chuimudo Mudoshi, Pegano Mudoshi, Jayodo Mudoshi, Tezedo Mudoshi, Shenzedo Mudoshi, to Palogina, Alolo Nane, General Logina, General Lodomanai. Such a way to Guslunga. Eddie Pansenshin, Biola de Kona, ye me. Ella. Le me. No? Toto. Ayadago Pansena de Eddie Pansenshin ya. Payama Dumalu. Payama Machila de Yatilunan. General Pansenga, Eddie Pansenshin, Machine who's losing General. No? Yadilumia. General Yadilumina. Alaushme Rahmat. Alaushme Antana. Alaushme Pekamu. Alaushme Yayomu. Alaushme Chinamu. No? Second Mala. Minute Mala, second Mala, Alaushme Beko, General Amir Lula Mujini. No, Elia Roshima has Sami ul Basir. So, General Badia, Roshima, Ananda, go Nori, Shide, Dami, any go Nori, go a D, Alaushima, a D, Bulianiama. Upon singing in a 2 melo, Chausia Malu, Chausia Malu. Allow Shimiana 2 dollars, who you wish you lays a Kamithli Shay, who was Sami ul Basir. Allow Shimana Gondori Shide, Kundori Pansane.
ဒါပေမဲ့ဒီဂုဏ်တော်တွေကိုပိုင်ဆိုင်တဲ့နေရာမှာအလောင်းရှင်မြတ်နဲ့တူသောအရာဟူ၍မရှိဘူးဆိုတော့အလောင်းရှင်မြတ်တဆူတည်တာလေအနိုင်မဲ့ဖန်ဆင်းရှင်ဖြစ်တဲ့နေရာမှာလည်းအနိုင်မဲ့အနန္တဂုဏ်တော်တွေကိုပိုင်ဆိုင်တဲ့နေရာမှာလည်းအနိုင်မဲ့ခံဝကိုယ်ဝေခြင်းကိုခံထားတဲ့နေရာမှာလည်းအနိုင်မဲ့ဆိုတော့ကျွန်တော်တို့စัจ java လာတစ်ခုစလုံးမှာရှိနေတဲ့အဖန်ဆင်းခံတွေအားလုံးဟာအဲ့ဒီဖန်ဆင်းရှင်ဘက်ကိုစက္ကန့်မလအမြဲကျွန်တော်တို့လိုအပ်နေတယ်အလောင်းရှင်မြတ်ကဘာမလို့အားဟိုဝဆမတ်အလောင်းရှင်မြတ်မှာလိုလားတောင်းတမှုဆိုတာလုံးဝမရှိဘူးလူလားတောင်းတမှုအားလုံးကနေကင်းစင်တော်မူသောအရှင်ဖြစ်တယ်ဆိုတော့ဒုတိယအချက်ကပါလဲဝလာရှိုင်အမစ်လဟူဝလာရှိုင်အမစ်လူအလောင်းရှင်မြတ်နဲ့တူသောအရာဟူ၍မရှိဘူးအဲ့ဒီဟာကိုကျွန်တော်တို့ဒီဆူရာရဲ့အခလာစ်မှာတရားဖြူစင်စင်ကန္တာမှာလာပြီးတော့ရှင်မြတ်ဗမရှိရတဲ့လမ်ယကုလ်လဟူကူဖူဝန်အဟဒ်အလောင်းရှင်မြတ်နဲ့တူဟူ၍မရှိဒီနေရာမှာမတူတာလဲဇာတိတော်မှာလည်းမတူဘူးလုံဆောင်ချက်မှာလည်းမတူဘူးအနန္တဂုဏ်တော်တွေကိုပိုင်ဆိုင်တဲ့နေရာမှာလည်းမတူဘူးဆိုတော့အတုမရှိနော်အတုမဲ့ဖြစ်တော်မူသောအလောင်းရှင်မြတ်တဆူဒီကုတာလေခောက်ကိုကိုရမယ်ဆိုတဲ့အကြောင်းကိုအလောင်းရှင်မြတ်ဟာကျမ်းမြတ်ကုရ်အာန်ထဲမှာမိမိရဲ့ဗန်စင်ကအားလုံးကိုကြော်ညာလာတဲ့အတွက်ကြောင့်အလောင်းရှင်မြတ်ကိုပါကျွန်တော်တို့အလောင်းရှင်မြတ်ကိုပဲခောက်ကိုရမယ်အလောင်းရှင်မြတ်မှာတခြားသစ္စာတရားကိုခောက်ကိုဖို့ကျွန်တော်တို့အစ္စလာမ်ကမညွန်ပြတာဘူးအီယာကနအဘူဒူအီယာကနစတိုင်အလောင်းရှင်မြတ်ကိုပဲကျွန်တော်ခောက်ကိုရမယ်အလောင်းရှင်မြတ်မှာတခြားသစ္စာတရားကိုခောက်ကိုဝင်မရှိဘူးအဲ့ဒီအတိုင်းပဲအလောင်းရှင်မြတ်မှာအပဘယ်သူမှမပေးနိုင်တဲ့အရာကိုဘယ်သူရှိရမှာသွားတောင်းပိုင်ခွင့်မရှိဘူးအလောင်းရှင်မြတ်ဘဲပေးနိုင်တဲ့အရာကိုအလရှိရပဲတောင်းဆိုတော့ကျွန်တော်တို့ခောက်ကိုွယ်မှုပြုမဲ့စွမ်းအားကိုသူမှမပေးနိုင်ဘူးအလောင်းရှင်မြတ်ပဲပေးနိုင်ဆိုတော့အလရှိရပဲအဲ့ဒီအကူကြီးကျွန်တော်တောင်းအောင်အဲဒီနဆရတ်အလ်မုစတကီမဝလာကျွန်တော်တို့ကိုဖြောင်းမှန်ကန်တဲ့လမ်းစဉ်ကိုတော့ရှင်မြတ်ပေးပါကျွန်တော်တို့အမြဲအလရှိမှတောင်းအလောင်းရှင်မြတ်ပေးရင်အမှန်တရားဘက်မှာကျွန်တော်ရည်တည်နိုင်မယ်အလောင်းရှင်မြတ်ရဲ့အကူကြီးစွမ်းပေးမှုရုပ်သိမ်းလိုက်ရင်ကျွန်တော်လည်းဒီနေရာနေဆရလာမခြင်းအစပြုပြီဆိုတော့အလောင်းရှင်မြတ်တရားနဲ့ကျွန်တော်တို့အမြဲအမှန်တရားဘက်မှာရည်တည်နိုင်မှုအတွက်တောင်းရမယ်အလောင်းရှင်မြတ်ကျွန်တော်တို့အမှန်တရားဘက်မှာရည်တည်နိုင်တဲ့စွမ်းပေးပါစေအလ္လာဟူမ္မာအရိနလ်ဟက္ကဟက္ကဝရ်ဇုကနတ်တိဘာအوأرنا الباطل باطلا وارزقنا اجتنابه အမှန်တရားကိုအမှန်တရားအဖြစ်မြင်ပြီးတော့အဲ့ဒီဘက်မှာလည်းကျင့်သုံးတဲ့ဆွမ်းအားတော်ရှင်များပေးပါမကောင်းမှုကိုမကောင်းမြင်ပြီးတော့မှမှားယွင်းတဲ့အချက်ကိုမှားယွင်းတဲ့အချက်အဖြစ်မြင်ပြီးတော့အဲ့ဒီမှားယွင်းချက်ရနေကျွန်တော်တို့ကိုအတော်ရှင်များထိမ့်သိမ်းစောင့်ရှောက်ပါလို့ဒွါပြုရင်းနဲ့ပဲကျွန်တော်ညီကိုချုပ်တယ်ဝါခရုဒါဘာနာအလ်ဟမ်ဒူလ illah ရဘ်ဘီလ်အာလမင်